မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ပါဒီနေ့ဇွန်လ9ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကျွန်မဂျာမုံကကောက်လုပ်တင်ဆက်ပေးပါမယ်ရှင်ပထမဆုံးသတင်းအနေနဲ့မြန်မာမှာနျူကလ িয়ার တပ်အားပေးစရုံတိစောက်ဖို့ရုရှားသဘောတူတဲ့သတင်းကိုစပြောပြမှာပါစစ်ကောင်စီအာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာအသေးစားနျူကလ িয়ার တပ်အားပေးစရုံတိစောက်ဖို့အဆိုပြုချက်မူကြမ်းကိုရုရှားဆိုရဘက်ကသဘောတူလိုက်ပြီလို့ဗြိတိန်အခြေဆိုင် Nuclear Engineering International Magazine ကဖော်ပြပါရယ်နျူကလ িয়ার နည်းပညာအကြောင်းရေးသားဖော်ပြနေတဲ့ဗြိတိန် Magazine ရဲ့ဂျွန်လ3ရက်ကဖော်ပြချက်အရမူကြမ်းကိုသဘောတူပြီးတဲ့နောက်ရုရှားနဲ့စစ်ကောင်စီကြားမကြခင်မှာလက်မှတ်ရေးထိုးဖွဲ့ရှိနေတယ်လို့သိရပါရယ်ရုရှားနည်းပညာနဲ့နျူကလ িয়ার ဓာတ်အားပေးစရုံတိစောက်မဲ့ဒေတာကိုမဖော်ပြပေမဲ့လျှက်စစ်ဓာတ်အား Megawatt 130ထုတ်လုပ်နိုင်မဲ့စရုံဖြစ်တယ်လို့ဆိုထားပါရယ်လျှက်စစ်ရထားတွေလျှက်စစ်ကားတွေပြေးဆွဲမယ်လို့ကြွေးကြော်ထားတဲ့စစ်ကောင်စီကောင်ဆောင်ဟာအာဏာသိမ်းပြီးတဲ့နောက်ရုရှားနိုင်ငံသွားရောက်တဲ့2022ခုနှစ်ခရီးစဉ်အတွင်းနျူကလ িয়ার စစ်ရုံတွေကိုသွားရောက်လေ့လာခဲ့တာရှိပါတယ်။အဲဒီနောက်ရုရှားအစိုးရပိုင်းအနုမြူစွမ်းအင်ကုမ္ပဏီ Rosatom နဲ့စစ်ကောင်စီတို့ကြားဆွေးနွေးမှုတွေဆက်တက်ရှိလာခဲ့တာပါ။ပြီးခဲ့တဲ့2023ခုနှစ်ထဲမှာတော့နျူကလ িয়ার စွမ်းအင်အသုံးပြုဖို့အတွက်ရုရှားနဲ့စစ်ကောင်စီကြားပူးပေါင်းဆောင်ရွက်ရေးစာချုပ်ကိုလက်မှတ်ထိုးခဲ့ပါတယ်။ဒါ့အပြင်ရန်ကုန်မြို့လှိုင်းမြို့နယ်မှာနျူကလ িয়ার အသိပညာပေးစင်တာကိုရုရှားအကူအညီနဲ့ဖွင့်လှစ်ခဲ့ပါသေးတယ်။ပြည်ရင်းမှာနျူကလ িয়ার ဓာတ်အားပေးစရုံတည်ဆောက်မယ့်နေရာကိုရုရှားကုမ္ပဏီဘက်ကကွင်းစင်လေလာမှုတွေပြီးစီးသွားပြီလို့စစ်ကောင်စီဘက်ကပြီးခဲ့တဲ့မေလကုန်ပိုင်းမှာထုတ်ပြန်ခဲ့တာရှိပါတယ်ရှင်။ဒုတိယသတင်းကတော့လာမယ့်3လအတွင်းမြန်မာမှာလူဦးရေ73တန်းကျော်စားနပ်ရိက္ခာမလုံလောက်မှုကိုရင်ဆိုင်ရနိုင်တယ်ဆိုတဲ့သတင်းကိုပြောပြမှာပါ။စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာလာမယ့်3လတာကာလအတွင်းလူဦးရေရဲ့73တန်းကျော်ဟာစားနပ်ရိက္ခာမလုံလောက်မှုကိုရင်ဆိုင်ရလိမ့်မယ်လို့ကမ္ဘာစားနပ်ရိက္ခာထောက်ပံ့ရေးအဖွဲ့ကြီးနှစ်ခုကပူးတွဲအစီရင်ခံထုတ်ပြန်လိုက်ပါတယ်။ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP နဲ့ကုလသမဂ္ဂစိုက်ပျိုးရေးနဲ့စားနပ်ရိက္ခာအဖွဲ့ FAO တို့ကပြီးခဲ့တဲ့ရက်ပိုင်းကထုတ်ဝေတဲ့အစီရင်ခံစာမှာအခုနှစ်ဇွန်လကနေဩဂတ်လအတွင်းမြန်မာနိုင်ငံရဲ့စားနပ်ရိက္ခာအခြေအနေကိုထည့်သွင်းဖော်ပြထားပါတယ်။ဆီးရီးယား၊ရှီမင်၊ကွန်ဂိုနိုင်ငံတွေနဲ့အတူမြန်မာဟာစားနပ်ရိက္ခာမလုံလောက်မှုအကျပ်အတည်းတွေကိုစိုးရိမ်စရာအခြေအနေကြုံရတဲ့နိုင်ငံဖြစ်တယ်လို့အစိုးရကစာမှာဆိုထားပါတယ်။မြန်မာဟာနိုင်ငံလူဦးရေရဲ့24%ခန့်တုန်းဖြစ်တဲ့73တန်းကျော်ဟာစားနပ်ရိက္ခာမလုံလောက်မှုကိုလာမဲ့3လအတွင်းရင်ဆိုင်ရမှာဖြစ်ပြီးအဲ့ဒီတည်းက 1.8 တန်းဟာအရေးပေါ်အခြေအနေအထိကြုံရနိုင်တယ်လို့ WFP နဲ့ FAO ကခန့်မှန်းထားပါတယ်။နိုင်ငံအတွင်းပြည်ပခါတွေပုံမှုပြင်းထန်လာတာကြောင့်နေရစွန်ခွာတိန်ရှောင်ရသူဦးရေတိုးလာသလိုတစ်ဖက်မှာလည်းဒုက္ခသည်တွေအတွက်ကူညီထောက်ပံ့ရေးကိုကန့်သတ်ခံရတယ်လို့အစိုးရကစာမှာပါရှိပါတယ်။မြန်မာနိုင်ငံမှာအခြေခံစားတောက်ကုန်စည်နှုန်းတွေဟာလည်းအလွန်ပဲမြင့်တက်နေတယ်လို့အစိုးရကစာကဆိုပါတယ်။ WFP နဲ့ FAO တို့ရဲ့ပူးတွဲအစိုးရကစာအရလူမှုသုံးစွဲနေရတဲ့အခြေခံစားတောက်ကုန်စည်နှုန်းဟာပြီးခဲ့တဲ့2023ခုနှစ်နဲ့အခုနှစ်နိုင်ရှင်ရင်62ရာခိုင်နှုန်းမြင့်တက်လာပါတယ်။စစ်တအနာစသိန်းချင်း2022ခုနှစ်နဲ့လက်ရှိအခြေအနေနှိုင်းယှဉ်ရင်တော့အခြေခံစားသောက်ကုန်စည်နှုန်းတွေဟာအစပေါင်း290ကျော်ကွာဟသွားပြီလို့သိရတာပါရှင်။ဆက်ပြီးပြောပြမယ့်သတင်းကတော့တက်တန်းကျန်း PJ နိုင်ငံကူစာအုပ်ကို PV စာအုပ်ပြောင်းရှောက်ခွင့်စစ်ကောင်စီပိတ်ပင်တဲ့သတင်းပါ။စစ်ကောင်စီလက်အောက်ခံနိုင်ငံကူလက်မှတ်ထုတ်ပေးရေးရုံးတွေမှာအလုတ်အကိုင်းနိုင်ငံကူလက်မှတ် PJ ကနေအလဲပတ်နိုင်ငံကူလက်မှတ် PV ပြောင်းလဲလျှောက်ထားတာကိုဇွန်လ6ရက်ကစပြီးပိတ်ပင်လိုက်တယ်လို့သိရပါတယ်။တက်တန်ကြန့်ရှိနေသေးတဲ့ PJ စာအုပ်ကနေ PV စာအုပ်ပြောင်းလဲလျှောက်ထားတာကိုခွင့်မပြုတော့တာလို့နိုင်ငံကူးလက်မှတ်ဝန်ဆောင်မှုပေးနေသူတဦးကပြောပါရယ်အခုလိုပိတ်ပင်မှုဟာ PJ စာအုပ်ကနေ PV စာအုပ်ပြောင်းလျှောက်ပြီးပြည်ပကိုထွက်ခွာသူများလာတဲ့အချိန်မှာစစ်ကောင်စီကပိတ်ပင်လိုက်တာပါအဲ့ဒီလိုပြောင်းလဲလျှောက်ထားမှုကလည်းပြီးခဲ့တဲ့မေလကစပြီးအရွယ်ကောင်းလူငယ်လူရွယ်တွေပြည်ပထွက်အလုလုခွင့်ကိုစစ်ကောင်စီကတားမြစ်လိုက်ပြီးတဲ့နောက်ပိုင်းမှာပုံမှုများပြခဲ့တာဖြစ်ပါတယ်မြန်မာလူငယ်တွေဟာပြည်ရင်းမှာအလုတ်ကန်ခွင့်လန်နေပါတာပြင်စစ်မှုထမ်းဥပဒေကြောင့်ရရနေလန်းတဲ့ပြည်ပကိုထွက်ခွာနေကြတာပါစစ်ကောင်စီဘက်ကလည်းစစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်ပြီးတဲ့အချိန်ကစလို့လူငယ်တွေပြည်ပထွက်ခွာတာကိုတဖြည်းဖြည်းတင်းကျပ်လာနေပါတယ်ရှင်နောက်ဆုံးသတင်းကတော့ရခိုင်နဲ့စကိုင်းမှာအရသာပြည်သူတွေပေါ်စစ်ကောင်စီရဲ့ကြမ်းကြုတ်မှုကိုကုလားရှုံချတဲ့သတင်းပါမြန်မာနိုင်ငံမှာစစ်ရေးပြည်ပခါတွေပုံမှန်မြင့်တက်လာတဲ့အချိန်အနေနဲ့ပတ်သက်လို့အလေးနဲ့ဆိုရင်လည်းကြောင်းကုလားသမဂ္ဂအကြီးအကဲကထုတ်ပြန်ခဲ့သလိုအရသားတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့အာဏာသိမ်းစစ်ကောင်စီရဲ့လုပ်ရက်တွေကိုလည်းရှုံချသွားခဲ့ပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာဌာနကရဲ့ထုတ်ပြန်ချက်မှာတော့ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းတို့မှာစစ်ကောင်စီကျူးလွန်ခဲ့တဲ့ရက်စက်ကြမ်းကြုတ်မှုတွေကိုမိမောက်ထုတ်ဖော်ပြပြီးပြစ်တင်ဝေဖန်ထားတာတွေ့ရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကရခိုင်ပြည်နယ်မြို့တော်စစ်တွေမြို့ကပြန်ဖြူရောင်းမှာအရသားတွေအစုလိုက်ပြုံးလိုက်တပ်ဖြတ်ခံရတာစကိုင်းတိုင်းထဲမှာလည်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်
Kelingari Pawan doesn't achieve the Sangayara Rishikevare. Yamanang and Nama Yada Iriari Gulijangani, Ponje, Dekaitari, a Pawi, Luku and Yechu Pamri, JJ Bimia Piponibi, Julon Durego Tidia Yau, Shinu Yamelule, Kula Tamakaga Subare. Beat up your imperial bakari mass, Sandra, but then it a poesi, alo. Adanizo, Tennis, then they look sound jabo. Nangaragalu Dajan Sanamusaya Ubri Reneni, a Yata Bidurigo, Lepe Kakwes, now shout jabo. Pirima now tell you, ye dem mamun, a digger young de Popa Mala, and why won't I see jabo let that don't get worry? Dab him, yama, ye jacamuja. Bumuja won't it, did that rim mapa, take Kamuri Shila Nidago. Supa, a pisha, don't be a jabole. Good luck, champion barish. People spring at any Saturday to twice a single disappear after parishing.